mingla ba khnya aku tit set pe ma lo dvb yauk myin tan ja season ni the ga i citizen journalist pidu pida tadin tama mya season phit par de aku tit set pe me tadin ya do aod tai data yi ye be tit pidu re ta thai nai ngan na malaysia nai ngan a myama alaut tama de su paung bi dutiya chein myaw hlu dan ga de tadin yauk tan ba khnya shu sa ba au ရေဘေးတင်ပြည်သူတွေအတွက်မလေးရှားနဲ့ထိုင်းနိုင်ငံကမြန်မာရွှေပြောင်းသားတွေစုပေါင်းပြီးငွေကြေးနဲ့ဝယ်စားရေးစက်တိုက်လှူရန်နေပါတယ်။အလုပ်ဖြစ်မြောင်းမလေးရှားကပုံးလူမှုကွန်ရက်အတင်းကဟော့ပြောပွဲကြီးလုပ်ပြီးအကူအညီပေးကြတာပါ။ဒါကတော့ဩဂုတ်20ရက်ကရာဝီတိုင်းရေဘေးတင်နေရာတွေမှာသူတို့လှူရန်နေကြတာပါ။ ထောက်ပါမဲ့သူကိုကြီးမဲ့သူအားကျွန်တော်တို့မှာကအင်းအားနည်းနေပါတယ်မရှိတော့ကျွန်တော်တို့ဒီကြေးရောအားနေပြီးတော့ထူထောင်မှဖြစ်ရမှာဆိုတော့ကျွန်တော်တို့ကတော့အခက်ခဲနဲ့အခုမလေးရှားကလှူတာတော့ မလေးရှားကလှူတာတော့သူတို့များများကစေနာတာထက်တန်သွားတယ်သူတို့ကအဝတ်စားတွေတော်များများလှူတာပေါ့ဝတ်စားတွေများလှူတဲ့အခါကျတော့ငွေကြေးလက်ပါပါလေအထိုက်တန်ငွေကြေးလက်ပါတယ်အဝတ်စားတွေကတော့ပုံများတယ်ဝတ်စားလှူတဲ့အခါကျတော့နိုင်ငံခြားကနေတော့ဝတ်စားလှူတဲ့အခါကျတော့ဒီဘက်ကျတော့တင်းအပ်ပြီးရတာကျတော့ဒီတန်ရုံးတို့ဒီဟိုတဲ့တို့ကတော့လေရင်လမ်းကြောင်းတွေကတော့သူတို့တဲယူခွင့်တော့လုတ်ပေးပါလေ ဒါနဲ့ကီလိုတွေတဲရတဲ့ဥစ္စာကီလိုဈေးနဲ့ပေးရတဲ့အခါကျတော့အဲ့ဒီသူတို့လှူတဲ့ငွေတွေကအဲ့ဒီဒီဘက်ကဝတ်စားတွေရောက်ဖို့အတွက်ကိုအဲ့ထက်မှလည်းတစ်စုံတရာပါသွားတာပေါ့နော်အဲ့တော့ဝတ်စားတွေတားများတဲ့အခါကျတော့ဒီလေရင်ကွင်းမှာတဲရပြူရတာတော့ဒီဝင်ကကြီးသွားတော့ခက်ခဲတော့ရှိတာပေါ့ခက်ခဲရှိတော့များလည်းဘာပဲဘယ်လိုပဲပြောပြောအလှူရှင်တွေရဲ့စေတနာကိုတော့ဒီလှူတဲ့နေရာတွေဒီဒ
ကသူတို့ရဲ့လူကျင်တန်းလူလက်တန်းလိုက်တဲ့လူတွေအကျိုးအကျိုးသက်ရောက်မှုပိုရှိမှာပေါ့နော်အဲဒါကြောင့်ကျွန်တော်တို့ကဘလို့ပဲဖြစ်ဖြစ်လူကျင်တွေကိုတော့ပြောကျင်တာတော့အခုကတော့လောဆယ်မှာတော့အဝတ်အစားတွေကများနေပြီဖြစ်တဲ့အတွက်ကျွန်တော်တို့ကတို့ဒီပြန်လည်ထူထောင်ရေးလုပ်ငန်းမှာစေဝါတို့ဘာတို့နောက်တော့ပျက်စီးတဲ့ဥစ္စာတွေပြုပြင်ဖို့နောက်လိုအပ်တာတွေတုံးဆွဲဖို့အဲ့ဒီအတွက်ကတော့မွေးကြေးရတော့အဓိကပို့ကြတာပေါ့နော်အဲ့ဒါတော့လူချင်းနေနေရတော့သူတို့စေနာဒါပေါက်သေးပြီပေါ့ငွေလှူလို့ရှိလို့ရှင်တော့ပိုအဆင်ပြေတာပေါ့နော်ကျွန်တော်အနေနဲ့မြင်ရတော့အခုတက်ဆက်ပေးမဲ့သတင်းကတော့ရေဘေးသစ်ဒေသပြန်လည်ထူထောင်ရေးအလှူအတွက်ဓာတ်ပုံပြပွဲကိုစကိုင်းမြို့ခန့်ဓာတ်ပုံဆရာတွေစုပေါင်းပြီးကျင်းပပြုလုပ်ခဲ့တဲ့သတင်းရုပ်သံပါဒီတော့ဟာပြန်ပါရင်ဒီကျေးဇူးတင်ပါရခင်ဗျာ။ဟုတ်ကဲ့ခင်ဗျာ။ဒီနေ့ဒီနေ့ပြန်လေးပူတော်ရေးအတွက်အကူတော်ပါခင်ဗျာ။ဟုတ်ကဲ့ဓာတ်ပုံလေးဝင်ရတော့ကိုဝယ်လိုက်တဲ့ဓာတ်ပုံလေးလည်းကြိုက်တယ်ပြီးတော့ဒီဘေးကစားရေးအတွက်လေကိုလူလိုက်တဲ့ဟာလေးကထောက်ကြည့်လေးပြအောင်လဲအဲဒါကြောင့်လည်းပါပါတယ်ဝယ်လိုက်တာ။မပနဘုံလောက်ဝယ်တော့ဝယ်စိတ်ကူးတယ်။ဟိုတော့တော့ကိုကြည့်နေတော့မယ်ရှင်။ဟိုတော့တော့တပုံတော့ကြိုက်ပါရဲ့ရှင်။တပုံတော့ဝယ်ပြီးတော့ပါရဲ့ရှင်။ဆရာမောင်းနဲ့မာလီယာမောင်းနဲ့ဘောဘာတိုင်းကိုမြာလာမြာလာမချောက်ပါမယ်။ရေခိုင်။ချောက်ပါမယ်ရေခိုင်။လာလာအဲ့ဒါရိုက်ပါဆက်။ဟုတ်ကဲ့ပါ။ကျွန်တော်ကလည်းကိုကတော့ဆရာကောင်းတယ်။ဒီမောင်းတဲ့ပုံတိုင်းကပါ။ကျွန်တော်တို့ဒီရေဘေးသစ်ပြန်လည်လူကောင်းရေးဟုတ်ကဲ့ခင်ဗျာရပွဲလောက်ရတဲ့အကြောင်းရင်းအရကိုကတ်မှပြီးတော့ကျွန်တော်တို့တကယ်ရင်းနှီးတော့ဟုတ်ကဲ့ခင်ဗျာဒီရဲကကိုပိုင်ကိုဦးကျွန်တော်တို့စကိုင်းမြို့ကတက်ဖို့ပြီးလမ်းဆိုင်နဲ့ခလန်သားပါပဲတောင်းပေးတဲ့ကုသိုလ်ယူမယ်ဆိုရင်ဟုတ်ကဲ့ခင်ဗျာကျွန်တော်တို့ရန်ကုန်လုပ်တယ်မန္တလေးလုပ်တယ်မကွေးအဲ့လိုတွေလုပ်တယ်ဆိုတော့ကျွန်တော်တို့စကိုင်းမြို့ကလည်းကျွန်တော်တို့တက်ဖို့ပြင်ချင်တယ်လုပ်မယ်ဆိုတော့ကျွန်တော်ရည်ရွယ်ချက်နဲ့လုပ်တာကျွန်တော်တို့အဲရမယ့်ငွေကတော့ကျွန်တော်တို့ကဟိုကျွန်တော်ရတဲ့ငွေအမောက်ပေါက်ပြည်တယ်ဒီဒီပြင်ကျွန်တော်စီဝေးဆုံးပြည့်ကျန်ကျွန်တော်ပြန်ပြီးတော့စီဝေးခိုင်မယ်တကယ်ကိုလိုအပ်တဲ့
ရေးပေးတဲ့ပြည်သူတွေစီရောက်သွားဖို့ဒီကျွန်တော်စီစဉ်ထားပါတယ်။ဒါတော့ပြည်သူတွေနဲ့ဒီတဲ့နေပေါ်တော့ဘက်စုံစိုက်ပြုံမွေးမြူရေးတင်တန်းကြောင်းဆောက်လုပ်ဖို့အတွက်1984ခုနှစ်ကတည်းကသိမ်းယူထားတဲ့လယ်မြေတွေကိုအခုချိန်ထိအကောင့်ထဲပေါ်မဆောင်ရွက်သေးတာကြောင့်မူလပိုက်ရှင်တွေကပြန်လိုနေတဲ့အကြောင်းဆန္ဒပြတောင်းဆိုခဲ့တဲ့သတင်းရုပ်သံပါခင်ဗျာ။အကျယ်ဖက်တဲ့တမဥပမာမြင့်ဒေဝေဒေဝေအာမတ်သိစီမြေဆုလုံးမြေဆုလုံးမြေအရေယာတမနိုင်ကြီးမြေသူမြေနဲ့တောင်းမြေတောင်းမြေမန္တလေးတိုင်းဒေသကြီးမရရမြို့နယ်ကွဲမှတ်225ကံပြူကွင်းဥပိုင်မှတ်14မှာရှိတဲ့မြေဧကဆလေးဧကကို1984ခုနှစ်ကတည်းကဗတ်စုံဆိုင်ပြမွေးမြူရေးတင်တန်းကြောင်းဆောက်လုပ်ဖို့အကြောင်းပြချက်နဲ့တည်ယူခဲ့ပေမဲ့အခုချိန်ထိအကောင့်ထဲဖွင့်နိုင်ခြင်းမရှိသေးတာကြောင့်မူလပိုင်ရှင်တွေကပြန်လည်ရယူဖို့အတွက်စက်တင်ဘာ1ရက်နေ့နဲ့10ရက်နေ့ခွဲကမန္တလေးမြို့82လမ်းနဲ့36လမ်းတောင်းကနေဟစ်တိုင်ကွင်းအထိလူဝင်အား30ခန်းနဲ့လမ်းလျှောက်ဆန္ဒပြထုတ်ပေါ်ခဲ့ကြတာပါ။မတရားတဲ့ဖြစ်ပုံသာခုံနေပါတယ်ခင်ဗျာကျမတို့ပုံသာခုံဆိုတာပြည်သားရှိတဲ့လူမှသာတင်ထုတ်ပေးရတာရှင်အဲ့ဒါကိုသူတို့ဖာစီသူတို့တက်တယ်လို့မှတ်တယ်လို့နဲ့ဒီပညာရတဲ့အတူတူအကုန်လုံးပေါင်းပြီးတော့ရှင်ကျမတို့ကပုံသာခုံနေပါတယ်ခင်ဗျာသူကထုတ်ပေးလိုက်တာရှင်အခုကပုံသာခုံကကျမတို့ကလက်ထက်မှာပြည်သားရှိရညီတို့ဟာလည်းတမန်နဲ့ဖြစ်နေလို့လည်းဖြည့်ရှင်းမပေးဘူးကြဘယ်ဌာနမှာကျမတို့ဟာအောင်ရှင်တမန်နဲ့ဆိုတော့ဘယ်သူမှဖြည့်ရှင်းမပေးဘူးရှင်အဲ့ဒါကြောင့်မလို့ခုလက်တူတူကကျမတို့ကျေပြသားတဲ့ကိုသူတို့ကမတရားတဲ့ဖြစ်ဝင်ရောက်ပြီးထွန်ရက်ဆိုင်ပြောလို့ကျမတို့ကအခုကြတော့နေပြီးတော့မတရားတဲ့ဖြစ်လောက်တာတွေကိုမခံနိုင်လို့ရှင်အခုလိုဆန္ဒပြရတာရှင်ဆန္ဒပြသူတွေဟာတမမတိစားချထားတဲ့ဥပိုင်ဆက်လေးကံပြုကွင်းကတို့မြေစိုက်ပျိုးရေးဌာနကတိစားချထားတဲ့လမောင်ပိုင်မြေဆွန့်လွတ်ပေးအကြမ်းဖက်တဲ့တမအူစီခွန်မောင်မြေအေးအေးယူပေးအရမတိန်စီမြေဆွန့်လွတ်ပေးမတရားတမဝါယမအနိုင်ကျင့်မြေဘဒုမြေလေလိညာတရုတ်ပြတ်ပတ်စုံတင်တန်းကြောင့်မပေါ်ပေါက်ရေတို့ရေစတဲ့ကြွေးကြော်တန်းတွေနဲ့ဆန္ဒပြခဲ့ကြတာပါအခုကဒီအောက်ချေရတမဦးစီးကိုယ်တိုင်ကဘုရားမတရားတဲ့ဖြစ်ရုပ်နေလို့မလို့ဒီလိုလောရတဲ့တို့လောကကြီးဖြစ်ပါလေရှင်။ကျမတို့ကလည်း1984 85ခုနှစ်ကနေပြီးတော့ဗတ်စုံဆိုင်ကျွေးရေးသင်တန်းကျောင်းစောင့်မယ်ဆိုပြီးတော့တိတ်သွားပါလေရှင်။ဒီနေ့အချိန်ထိဗတ်စုံဆိုင်ကျွေးရေးသင်တန်းကျောင်းကအုတ်ခဲတခဲတောင်မှပေါ်မလာခဲ့ပါဘူးရှင်။ဒီနေ့အချိန်ထိပဲတမဝါယမဦးစီးမှာဒီနေ့အချိန်ထိပဲသီးသားအစုခံစားနေပါလေရှင်။မန္တလေးတိုင်းဒေသကြီးမရရမြို့နယ်ကွင်းမှတ်225ကံပြူကွင်းဥပိုင်အမှတ်14ကိုဗတ်စုံဆိုင်ပြုံမွေးမြူရေးတင်တန်းကြောင်းဆောက်လုပ်ဖို့တင်ယူခဲ့စဉ်ကမြေယာရော်ကြီးတင်းနံရော်ကြီးတွေပေးခဲ့ခြင်းမရှိဘဲနဲ့တင်ယူခဲ့တာဖြစ်ပြီးတော့အဲ့ဒီလက်မြေတွေမှာတိစားချထားတာနဲ့ဘဲကြံတွေထားရှိတာတွေပြုလုပ်ထားတာပါဓမ္မဦးချလုတ်ကင်လာတဲ့တောင်ကူလေသမားတွေကတော့လယ်ယာမြေပြန်လည်ရရှိဖို့အတွက် 2014 ခုနှစ်ဩဂတ်စ်လကပထမအကြိမ်ထွန်းတုံးတိုက်ပွဲပြုလုပ်ခဲ့တာကြောင့်တင်ယူခဲ့တဲ့လယ်မြေဧကတွေတဲက2ဧကကို2014ခုနှစ်ကပြန်လည်ပေးအပ်ခဲ့ပြီးဖြစ်ပါတယ်ဟင်္သလာမြို့နယ်ဒူယာကျေးရွာမှာစာကြီးတိုက်နဲ့စပေးအခန်းခန်းသာပြန်လည်ဖွပြတိုးတက်စီရန်အတွက်တူတရွှေကြည်စင်စာကြီးတိုက်အသစ်ကိုစက်တင်ဘာလ6ရက်နေ့ကဖွင့်လှစ်ခဲ့တဲ့သတင်းရုပ်သံပါခင်ဗျာပါရီကလေးလာပဲအောင်တော်သူကကိုနေနေအတွက်ကိုနေနေမှာရှိတဲ့လူတွေကျိုးချောင်လို့ဖို့အတွက်ပဲအဲ့ဒီအချိန်ပြရင်တော့ဒလိုမယာမျိုးကြရင်တော့စူပေါင်းကြီးဆောင်ရွက်ကြရင်တော့ပို့ပြီးအောင်ပြီလို့ကျွန်တော်ထင်ပါတယ်ဒီနေ့ဖြစ်ပေါ်လာတဲ့ဥစ္စာတွေထဲမှာကျွန်တော်စဉ်းစားကြည့်ပါတယ်စူပေါင်းကြီးဆောင်ရွက်လို့အောင်ပြီလားကြီးပဲစူပေါင်းကြီးဆောင်ရွက်လို့အောင်ပြီတဲ့ဥစ္စာကိုဘေးရနေဝိုင်းပြီးတော့မှတက်စိတ်ကြီးဝင်းလာပြီးတော့မှဂုံယူပြီးတော့မှနော်ထပ်ပြီးကူအောင်ဆောင်ရွက်ကြရတယ်အဲ့ဒီပေါ်ဆောင်ရမှာဥဆောင်လာတော့ကျွန်တော်တို့အစိုးရပဲအမေကလည်းဆိုရင်အစိုးရပဲအဲ့ဒီတော့ဒီမမတို့မြောင်းမဆယ်ဝိုင်းခံနေတယ်ကျွန်တော်စာကြီးတိုက်ဖွင့်နေပြီဆိုတော့စာပေတိုင်းလာဒီမှာလူတွေကစာမဖတ်တဲ့ကြားလာတဲ့အကြောင်းကိုစာပေဖတ်ဖို့အတွက်ကိုလာပြီးတော့ကြီးစရာချူကြတဲ့အခါမှာသူတို့တွေဆက်သွယ်ကြည့်ရှုနေတာလည်းလူရမ်းနဲ့လူပြင်းနဲ့ဆက်ချိတ်ချက်ပြီးဆောင်ရတဲ့အခါမှာကျွန်တော်နေထိုင်ရပြည်စုံလုံးတော့ဖြစ်နေပါပြီပြည်စုံလုံးတိုင်းတာဖြစ်နေပြီကျွန်တော်ကဟန်ပြအဖြစ်နေခုနမဟုတ်ပါဘူးနောက်ပြန်ပြီးတော့ပိတ်သွားတဲ့အချိန်ဒီမျိုးလည်းမဖြစ်မခံနိုင်ပါဘူးမဖြစ်မခံပါဘူးကျွန်တော်ကဖွင့်လို့လာပြီးထားတဲ့လုံးစားကိုအောင်အောင်ဆောင်ရအောင်ပါ1985ခုတော့ကျွန်တော်စာကြည့်တာမရှိတော့အဲ့တော့ကျွန်တော်တို့ကဒီစာကြည့်တဲ့ကိုကျွန်တော်တို့ကတက်ရောက်ပိုင်းချားလေးရတယ်ရောက်လာပြီဆိုတော့ကျွန်တော်တို့ကြောင်းထွက်တဲ့အချိန်နဲ့ကြာသွားပြီဆိုတော့ကျွန်တော်တို့ဒီပြီးခဲ့တဲ့2014ခုနှစ်မှာပဲကျွန်တော်တို့ဒီလွတ်တော်ရမုံကြီးတင်း90နဲ့ကျွန်တော်တို့ဒါကျွန်တော်တို့အဆွေမင်းတို့ဟိုဒီလွတ်တော်အဆွေမင်းတို့ကလည်းကျွန်တော်တို့တင်း90ကျွန်တော်လူတွေတွေ့ကျွန်တော်တို့အဲ့တင်း90နဲ့ကျွန်တော်တို့ဒီဒူရနယ်ပယ်မှာရှိတဲ့အလှူရှင်များနဲ့ပေါ့နော်ကျွန်တော်တို့ရန်ကုန်မှာရှိတဲ့ကျွန်တော်တို့ရဲ့ဒီက
မိတ်ဆွေတင်ငယ်ချင်းတွေတို့စာပေနေမှာကျွန်တော်တို့ကြောက်နေတဲ့မိတ်ဆွေတင်ငယ်ချင်းတွေကျွန်တော်ဟင်္ဒရာအတူရှင်တွေကျွန်တော်စုပေါင်းပြီးတော့ဒီစာကြည့်ရကိုကျွန်တော်တို့ဒါပေမဲ့ကျွန်တော်တို့ဒီဆောက်ပြီးစီးတာဖြစ်ပါတယ်။ကျွန်တော်30ဆက်ကျွန်တော်လည်းပြန်ကြပါမယ်။ဒါကြောင့်ကျွန်တော်ဒီဆောက်စာပေစီစာရည်နေကြရှိဖို့လေကျွန်တော်ရန်ကုန်အတူရှင်တွေရောကျွန်တော်တို့ဒီနေရာရှိတဲ့အတူရှင်တွေကျွန်တော်တို့ကလူထန်ခတ်ကြပါကျွန်တော်တို့ဒီစာကြည့်ရမှာဆိုရင်ကျွန်တော်တို့ကအမတန်မှဒါပြောင်မြောက်တဲ့ဆောက်ဦးတွေကျွန်တော်တို့တော်တော်များများရှိပါတယ်ကျွန်တော်တို့အခုတင်ဆက်ပေးမယ့်သတင်းကတော့မကွေးမြို့မှာရှိတဲ့ဂယုဏရှင်များအသင်းဟိုလူနာတင်ရင်လှူဒန်းခဲ့တဲ့သတင်းရုပ်သံပါခင်ဗျာရှုစားပါဦးမကွေးမြို့ပြည်တော်သားလမ်းမှာရှိတဲ့မဟာဝိသုဒရာမကျောင်းတိုက်မှာကျင်းပခဲ့တာပါလူနာတင်ရင်ကိုမကွေးမြို့ကအလှူရှင်တပူတွေကလှူဒန်းတာဖြစ်ပြီးလူနာတင်ရင်လှူဒန်းရတာနဲ့ပတ်သက်လို့အလှူရှင်ကအခုလိုပြောပါတယ်မရဲ့ကျေးဇူးရှင်ဖခင်ကြီးကမန္လီမှာနေပါတယ်နေရင်နဲ့ဖခင်ကြီးကအရိုးကင်စာခံစားပါရှင်အန်ဇာရောမန္လီမှာအဲကုသနေတာဝေဒနာမသက်တာတော့ကျွန်မရန်ကုန်ကိုဆင်းပြီးကုဖို့လုပ်ပါတယ်ရှင်လို့တဲ့ကမှာဖခင်ကြီးကဒီယထာနဲ့ပေါ့နော်မန္လီကနေရန်ကုန်ယထာနဲ့ယထာဆိုတော့လေခုံတာပေါ့နော်အရိုးကန်စာဆိုသူ့မှာလက်ကိုက်တဲ့ဝေဒနာနဲ့ပါနဲ့ပြင်းထန်ခံစားရတဲ့ကြားမှာကိုပဲယထာနဲ့မရရအောင်ရန်ကုန်ကိုသွားပြီးရန်ကုန်မှာကျွန်မတို့ကန်စာအရိုးကန်စာကိုသွားကုခဲ့ရပါတယ်ရှင်နောက်ဆုံးဟိုဒီဟိုမဲ့ကုလို့လေနောက်ဆုံးဒီအဆင့်ဟိုပါပေါ့နော်နောက်ဆုံးအဆင့်လိုမျိုးဖြစ်တဲ့ခါကျတော့လေမန်းလေးကိုပြန်ရတာပေါ့နော်ပြန်တဲ့အချိန်မှာလေလူနာတင်ရင်းဆိုတာမရှိပါရှင်မရှိတော့ကျမတို့အပြင်ကဒီဗန်ကားလေးကိုငှားပြီးတော့ဗန်ကားနောက်ခုံလေးကြီးလှမ်းပြီးတော့ကဖခင်ကြီးကိုအဲ့လိုလေးတင်ပြီးတော့မန်းလေးကိုပြန်ပြီးခေါ်ရတာပေါ့နော်အဲ့လိုအခက်အခဲလေးတွေရှိနေတဲ့ပုံမှာဒီစိတ်ဒုက္ခတွေအများကြီးကြုံနေရတဲ့အချိန်မှာဘာပဲပြောပြောဒီလိုလူနာတင်ရင်းလေးနဲ့ဆိုတော့ဒီလူနာလေးတက်တော့တက်တာနဲ့ပေါ်လာနိုင်မယ်ဆိုပြီးတော့ငကိုရဲကွာကျမတို့ကလူချင်းနေတာပေါ့နော်လူချင်းနေတယ်အခုပြီးခဲ့တဲ့လတုန်းကတော့ကျမတို့ဒီတိုင်းဆိုးရဖွဲ့ရနေကျမတို့ဒီဝန်တန်းမလို့ပြီးထားတဲ့မြေခွက်ကလေးပါအောင်မြစ်တာကားငယ်မြေခွက်ကလေးကကျမသိန်းတရာကျော်နဲ့ရောင်းထွက်သွားပါလိမ့်ရှင်ရောင်းထွက်သွားတော့ကဲဒီငွေလေးကိုလည်းကုသိုလ်ဆက်လုပ်မယ်ဆိုပြီးတော့ကျမဒါနှစ်ယောက်မိသားစုပေါင်းပြီးတော့ကားလေးရောင်းဝယ်ပြီးတော့ဒါလှူဒန်းခြင်းဖြစ်ပါလိမ့်ရှင်မကွေးမြို့ဂုဏရှင်များအသင်းဟာ24နာရီဝန်ဆောင်မှုပေးနေတာဖြစ်ပြီးအခြားမြို့တွေကိုလူနာတွေပို့ပေးတဲ့အခါလူနာတင်ရင်အနေနဲ့မရှိမဖြစ်လိုအပ်တယ်လို့ဦးစည်းပဒနာဆရာတော်က DVB ကိုအမိန့်ကြားပါတယ်။ဘီရိုအနေနဲ့တော့မကွေးမြို့မှာတကယ်လည်းလိုအပ်တဲ့ဒီလိုလူနာတင်ရင်လည်းဖြစ်ပါတယ်။လိုအပ်တယ်ဆိုတာဘုန်းကြီးတို့မကွေးမှာကကျောင်းသားမြို့တော်ဖြစ်နေတဲ့အတွက်ကျောင်းသားမြို့တော်ဖြစ်နေတဲ့အတွက်ကျောင်းသားတွေရဲ့အနေရကိုလည်းကောက်ဝဲပေးတာဖြစ်ပါတယ်ဒီအင်ဂျင်နီယာဆိုတာဘာလို့အန္တရာယ်ကိုကောက်ဝဲလဲဆိုတော့မကြခဏ acidity နေရာဖြစ်ပါတယ်ဖြစ်တဲ့ခါတွေမှာလည်းဘုရားတို့အသင်းရုဏရှင်မနာယီကုလူတွေက24နာရီမဆောင်မှုပေးပြီးတော့အလုံးကူညီဆောင်ဆောင်ပြီးတော့နိစ္စရာရှေ့ဝင်တွေကိုလည်းပို့ရပါတယ်ဒီမှာမြရရဲ့ညာကောင်မန်းလေးနေပြီးတော့ပို့ရပါတယ်အဲ့လိုပို့တဲ့ခါကျတော့ဒီလိုအစ်မြက်ကားဆိုတာလိုအပ်ပါတယ်လိုအပ်တဲ့ကားကိုတူရဲဆူရနဲ့အတွက်ဘုန်းကြီးတို့အသင်းနေတဲ့တော့လည်းကောမြို့ပေါ်ကျေးဇူးလူလူအနေနဲ့တော့လည်းကောအထူးကျေးဇူးတင်ပါတယ်ဘုန်းကြီးတို့လည်းဒီလိုလူသားတဲ့ပုံပုံများအောင်အခုတက်ဆက်ခဲ့တာတော့ DVB ရုပ်မြင်သံကြားအစီအစဉ်တွေထဲက iCitizen Journalist ပြည်သူပြည်သားသတင်းသမားများအစီအစဉ်ဖြစ်ပါတယ်ဒီ season အတွက်မိမိတို့ရက်ဒေသမှာဖြစ်ပေါ်နေတဲ့သတင်းအချက်အလက်တွေအများနဲ့သက်ဆိုင်တဲ့သတင်းဓာတ်ပုံဗီဒီယိုတွေကိုပေးပို့နိုင်ပါတယ်ခင်ဗျာကျွန်တော်တော့ဇော်မိုးပါ